အားလုံးပဲမင်္ဂလာပါကျွန်တော်ဝက်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ဆရာမင်းယူဝေရဲ့ဝိတ္တုပေါင်းချုပ်စာအုပ်ထဲမှာကုကုတော်ဘုဒ္ဓကလေးဆိုတဲ့ဝိတ္တုကိုဖတ်ပြပေးခြင်းပါတယ်ကုကုတော်ဘုဒ္ဓကလေးကုကုတော်ဘုဒ္ဓကလေးကိုမိရထားဆိုင်တော့နေထပြားရှိနေပြီဘုဒ္ဓကလေးဖြစ်ပေမဲ့စင်းညတက်ကြတဲ့ခီးဤတဲ့တွေကတော့မနှဲလာဘူးကျွန်တော်စီးလာတဲ့တွဲပေါ်ဆိုရင်အဖိုးကြီးတယောက်နဲ့လူရွယ်လင်မယားနှစ်ယောက်တက်လာတယ်စင်းညတက်ကြတဲ့ခီးဤတဲ့တွေမနှဲတယ်လို့ရထားစီလာပြီးဈေးရောက်ကြတဲ့ဈေးတွေတွေကလည်းမနှဲဘူးကောင်းညင်းထုတ်စီထမင်းဝတ်ဥချောင်းကျော်ကြံမန်းစိုးတဲ့သူတို့အတန်တွေဟာရထားတစ်စင်းလုံးဖုံးသွားတာပဲကျွန်တော်လည်းနေရာကထပြီးကလေးဘဝကကျွန်တော်မကြာခဏရောက်ခဲ့တဲ့ဘုဒ္ဓကလေးကိုရထားပရင်ကလမ်းကြည့်မိတယ်ချက်ချင်းပဲကျွန်တော်ဟာစိတ်ထိခိုက်သွားတယ်အရင်ကအုတ်နေရန်အုတ်ကြမုံနဲ့တတတရရရှိခဲ့တဲ့ဘုဒ္ဓကလေးဟာအခုပျက်စီးနေပြီနိုင်ရန်တွေဟာကြည်စံရာတွေနဲ့ဗရပွားဖြစ်နေပြီပောက်တဲ့နေရာကပောက်ပဲ့တဲ့နေရာကပဲ့နေဖြစ်နေပြီအမိုးဆိုရင်လဲအုတ်ကြွတွေပျက်စီးကုန်လို့တဏိကိုပဲအစားမိုးထားရတယ်ဂျပန်တစ်ခေတ်လုံးတော်မပျက်စီးခဲ့တဲ့ဘုဒ္ဓကလေးဟာအခုလိုပြည်ရင်းစစ်ဖြစ်ပြီးအချင်းချင်းတိုက်ကြခိုက်ကြတက်ကြဖြတ်ကြတော့မှာပဲပျက်စီးရတော့တာပဲကြည့်ပါဦးဘူတာနာကအိမ်တွေဆိုရင်ရောအားလုံးပြကြပြီးအရေးပေါ်ဖြစ်ကြရစမ်းစောက်ထားတဲ့တဲတွေကိုပဲဟိုတကွက်ဒီတကွက်တွေ့နေရတယ်တကြီးဥပန်းဘူးရဲ့နှစ်ဆောင်ပြိုင်ကျွန်းအိမ်ကြီးနေရာဆိုရင်လဲဓဏီမိုးအိမ်ကလေးရောက်နေပြီလေဥပန်းဘူးတယောက်ဆုံးတာကြာပါပြီသူ့သားကိုဖိုးမြန်တယောက်တော့တစ်နှစ်ကပဲဓမြတ်တက်လို့တေရှာတယ်ကြားရတယ်ကျွန်တော်ဟာကုကုတော်ဘူတာကလေးကိုငေးကြည့်ရာကရှိဟောင်းနှောင်းဖြစ်တွေကိုပြန်သတိရလာတယ်။ဒီဘူတာကလေးနဲ့ကျွန်တော်ရဲ့ဇာတိဖြစ်တဲ့ရွှေရင်းမာရွာကလေးဟာ၃မိုင်လောက်ပဲဝေးတယ်။ကျွန်တော်တို့ရွာကမြို့ကိုသွားချင်ရင်ဒီဘူတာကလေးကတဆင်ပဲသွားရတာပဲ။ကျွန်တော်အဖေဟာမကြာခဏမြို့ကိုဈေးတက်ဝယ်လေးရှိတယ်။အဲ့ဒီအခါအဖေနဲ့အတူကျွန်တော်လည်းပါတာပေါ့။ဒီတုန်းကဆိုရင်ကျွန်တော်အသက်ဟာ9နှစ်10နှစ်လောက်ရှိုံပဲ။ကျွန်တော်တို့ရွာကနေပြီးဒီဘူတာကိုမြင်းလဲစီးပြီးလာရတယ်။လမ်းမှာတစီချောက်တယ်လို့နာမည်ကြီးတဲ့ရင်ခွဲဇီးရကြီးရှိတယ်။အဲ့ဒီဇီးရကြီးကိုမြင်းလဲဖြတ်သွားပြီဆိုရင်ကျွန်တော်ဟာကြောက်ကြောက်နဲ့အဖေအနားကိုတိုးပြီးထိုင်ခဲ့တာပြန်ပြီးသတိရမိသေးတယ်။ဘူတာကိုရောက်တဲ့အခါအဖေကကျွန်တော်ကိုဘူတာယုံထဲမှာရှိတဲ့ကာကာလဖေးရေဆိုင်ကခါကြမုံကိုအမဲဝဲကျွေးလေးရှိတယ်။ပြီးတော့အဖေကရထားဆောင်ရင်ဘူတာအနီးမှာရှိတဲ့သူ့မိတ်ဆွေဦးချစ်ဖွဲ့အိမ်သွားပြီးစဘာဇီးအကြောင်းဆန်ဇီးအကြောင်းကိုပြောတော့တာပဲ။အဲ့ဒီအခါမှာကျွန်တော်ဟာဘူတာရှိကကိုကိုပင်ကြီးချီရင်မှာဆော့လို့ဆော့တကြိုးတန်းပေါ်မှာနားနေတဲ့စာကလေးတွေကိုခဲနဲ့ပြစ်လို့ပြစ်နေလို့တာပေါ့ဒီလိုကစားရကမကြမကြလဲရထားတန်ကိုနားနဲ့ကတ်ထောင်ပြီးရထားလာမလားစုံစမ်းရတာအမောလေတခါတခါလဲကျွန်တော်ကဘိုက်ဆူဆူနဲ့ကလားယုံမိုင်ကြီးအလုပ်လုပ်နေတာကိုတကားဝါကချောင်းကြည့်တတ်တယ်ယုံမိုင်ကြီးကလက်မှတ်ဖောက်တဲ့ဆက်ကြီးကိုတကြုံကြုံနဲ့နှိပ်နေတာကျွန်တော်သိသဘောကျတာပဲမှတ်မိသေးတယ်တခါကယုံမိုင်ကြီးအခန်းရှိကိုကျွန်တော်ဖြတ်သွားမှတကားဝါမှာပလိတ်ကြီးတယောက်နဲ့တွားတွေ့တယ်။ပလိတ်ကြီးကနှလုံးပြူတနက်ကြီးကိုင်းလို့လေကျွန်တော်ဟာတနက်ကြီးကိုအသေးအချာမမြင်ဘူးတာနဲ့အနားကပ်ပြီးကြည့်မယ်လဲလို့ရောပလိတ်ကြီးကဟိတ်လို့អော်လိုက်တယ်။တခါလဲကျွန်တော်လဲကြောက်လန့်တကြားနဲ့အဖေ့စီထွက်ပြေးသွားတာပေါ့။ဒီတော့ပလိတ်ကြီးကအတန်ပြေးကြီးနဲ့ဟဟပပတ်ရင်မောလိုက်တာလေ။အခုထိကျွန်တော်ကြားရောင်နေသေးတယ်။ခုတော့ဘိုက်ဆူဆူကလားယုံပိုင်ကြီးလည်းမရှိတော့ဘူး။အစ်တတယောက်ဖြစ်နေပြီကာကာလဖေးရေဆိုင်ဆိုရင်လဲအရင်ကလိုမြိုင်မြိုင်ဆန်ဆန်ရှိပုံမရဘူးခါကြောင်မုံတော်မှရောက်မှသေးရလားမသိဘူးဒါပေမဲ့ထူးခြားတာကတော့တနက်ကင်ပလိတ်တာမကတနက်ကင်အရက်သားတွေကိုပါဘူတာထဲမှာဥရဟိုဝင်ထွက်သွားလာနေတာကိုမြင်ရတာပဲဘာလို့လို့နဲ့ကျွန်တော်ရွှေရင်မှာရွာကလေးကခွာခဲ့တာအနည်း20နီးပါးရှိပါပကောဒီကြားထဲတစ်ခါမှလည်းပြန်မရောက်တော့ဘူးဒီလိုနှစ်များစွာရွှေရင်မှာရွာကလေးနဲ့ကွဲကွာခဲ့တယ်လို့ဒီကုကူတော်ဘူတာကလေးနဲ့လဲကွဲကွာခဲ့တာပါပဲအခုတော့အလုတ်တာဝင်နဲ့ခီးထွက်လာရင်ကဒီဘူတာကလေးကိုဖျက်လာခွင့်ရတာကျွန်တော်ငယ်ပေါင်းဘူတာကလေးကိုဖျက်လာခွင့်ရတော့လဲမြင်ရတာရင်ထဲမှာတမျိုးပဲကျွန်တော်လဲအတွေးအမြင်ကြောကိုဖျက်လိုက်ပြီးနေရာမှာအตาအရာပြန်ထိုင်လိုက်တယ်အဲ့ဒီအခိုက်ဝတ်ဥချောင်းကျော်ရောင်းတဲ့လူကြီးတယောက်ဟာဆွဲချင်းကလေးကိုလက်တစ်ဖက်ကဆွဲရင်းဝတ်ဥချောင်းကျော်ဝတ်ဥချောင်းကျော်လို့អော်ပြီးကျွန်တော်တို့တွဲပေါ်ကိုတက်လာတယ်ကျွန်တော်လဲစာစာရှိတာနဲ့ဝတ်ဥချောင်းကျော်တကြက်ဘူးခေါ်ဝယ်လိုက်တယ်။ဒီလိုခေါ်ဝယ်ရာကသူ့မျက်နှာကိုအမှတ်မထင်လှမ်းကြည့်လိုက်တဲ့အခါကျွန်တော်စိတ်ထဲမှာထူးထူးခြားခြားကြီးဖြစ်သွားတယ်။ဒီလူကြီးကိုငါမြင်ဘူးပါတယ်လို့လဲအလိုလိုစိတ်ထဲမှာပြောမိတယ်။
ဒါပေမဲ့ဘယ်မှာမြင်ဘူးပြီးဘသူဖြစ်တယ်ဆိုတာတွေးလို့မရဘူး तू ဟာအသက်40 45နှစ်လောက်ရှိမယ် तू ကြည့်ရတာအတော်စင်းရဲပုံရတယ် तू အဝတ်စားတွေဟာညစ်ထိထိနဲ့ခြေထောက်မှာလည်းဖက်နှက်မပါဘူးခေါင်းမှာတော့ကာကီရောက်စစ်အုပ်ထုတ်အဟောင်းကြီးကိုစောင်းထားတယ်သူ့ကိုကြည့်ပြီးကျွန်တော်စိတ်လှုပ်ရှားနေပေမဲ့သူကတော့ဘာမှထူးခြားဖို့မရဘူးကျွန်တော်ထံပါးကခွာပြီးတခြားခီးသည်တွေစီသူ့ဝတ်ဥကြောင်းကြော်ကိုသာလက်ရောက်နေတာပဲမကြခင်အုပ်အောမှုတန်ကြားရပြီးမိရထားလဲစားထွက်ဖို့အချိန်ယူလိုက်တယ်ဝတ်ဥကြောင်းကြော်ရောက်တဲ့လူကြီးလဲတွဲပေါ်ကအလေအမြန်ဆင်းနေသူအောက်ရောက်တော့မိရထားလဲထွက်စာပြုပြီးအဲ့ဒီအခိုက်စောစောကကျွန်တော်တို့တွဲပေါ်ကိုတက်လာတဲ့အဖိုးကြီးကသူ့ကိုပရင်ပေါက်ကလှမ်းပြီးអော်ပြောလိုက်တယ်လူမောင်ကြီးငါမရှိတော့ငါအိမ်ကိုလည်းဂီယူဆိုင်ပြီးကြီးလိုက်ပါအောင်ဟေးတဲ့ဒီအတန်ကိုလည်းကြားရောကျွန်တော်တကူလုံးကင်လှုပ်လိုက်တယ်လို့ဖြစ်သွားတယ်ကိုလူမောင်ကိုလူမောင်ဆရာကိုလူမောင်ပါလားကျွန်တော်သတိရပြီကျွန်တော်ရွှေရင်မာရွာကဆရာဦးထွန်းလူရဲ့မူလရန်ကျောင်းမှာပညာသင်ခိုက်သူငယ်တန်းမှာကျွန်တော်ကိုစာသင်ပေးခဲ့တဲ့ဆရာဟာဒီဆရာကိုလူမောင်ပဲဘူတီနုနုမခူးရငါဤဒူနာဤသူစာကိုဤအစားရှိတဲ့တောင်းတစိတ်ဖက်စာကိုတင်ပေးခဲ့တဲ့ဆရာကိုလူမောင်ရေပက်လေဝမ်းရံလျက်ရှိတဲ့ကုန်းမြေကိုကျွန်းဟုခေါ်သည်အစားရှိတဲ့ပထဝီဝင်ကိုတင်ပေးခဲ့တဲ့ဆရာကိုလူမောင်နှစ်တလီနှစ်နှစ်နန်ဒီလေးနှစ်သုံးလီ6အစားရှိတဲ့အလီပေါင်းကိုတင်ပေးခဲ့တဲ့ဆရာကိုလူမောင်အခုဝတ်ဥကြောင်းကြော်တဲ့ဖြစ်နေပါဘကောမိရထားအရှိန်မင်းမင်းခုန်နေပြီကိုကိုတော်ဘူတာကလေးလဲအဝေးမှာကြံခဲ့ပြီစောစောပိုင်းမိရထားစီတော့ငါဆိုရင်မိရထားမိုင်းမုန်းနေပဲတိုးနေမလားလမ်းဘေးကတနက်နဲ့လမ်းပြတာကိုပဲခံရမလားနဲ့ကျွန်တော်တွေးပြီးကြောင်းကြခဲ့မိတယ်အခုတော့ဒီလိုမတွေးရတော့ဘူးမကြောင်းကြအားတော့ဘူးတလန်လုံးဆရာလူမောင်အကြောင်းပဲရင်နာနာနဲ့တွေးလာမိတယ်ဒီလိုတွေးရင်ကကျွန်တော်ဟာငိုချင်းတလူလိုဖြစ်လာမိပါတယ်